Hello แม่ Good morning ทีนี้อ๋อมีเมสเสจแล้วใส่ลิ้นใส่มาลิ้นใส่ไม่เก็บตัวอะไรมีว่ามาบีคู่ทีนี้เราเนี่ยคู่ชื่อบาร์เนี่ยโปรแกรมตะคู่เนี่ยพี่อ๋อมิวสิกวิดีโอตะคู่เนี่ยนะคู่ชื่อบาร์เนี่ยคู่ว่าတော့ဒီမှာဖះဆင်းပြီးတော့မောင်းဝယ်ပြရပါเนาะအခုအိမ်ပြန်ပြီးတော့မောက်စားပြီးရင်ပရိုဂရမ်တစ်ခုသွားရိုက်ပါမယ် Hi လို့ရွေး Hi ဟုတ်ပါရဲ့เอ้ဒီကဲ Hi အိမ်ပြန်ရမယ်မောက်စားပြီးတော့လက်ဆက်သွားပါမယ်လို့ဆက်သွားမယ်နော်ဟေးဟောတော့ကားရင်အရင်ပြင်နေလို့ပါအပိပါဘာပိပါအခုရှင်လေးကတော့တို့ဘိုးနဲ့ပတ်သက်တဲ့အချင်းတွေပေါ့ဘိုးရကြီးနဲ့ခန်းစားချက်တွေပေါ့ကြစ်မတော့ဘူးကျွန်တော်တို့အချင်းနဲ့မလုပ်ကြံတော့ဘူးချင်းလေးဖွင့် surprise ပါအပိပါမဲနေပြီနောက်မှာဘယ်နေမှာရှိတာလဲဒီနေ့ပြင်ပြီးပါတယ်ဒီဘယ်ကြေးရမှာမဲတာကောင်းတယ်မဲမဲလေးပဲကောင်းတယ်မဲမဲတဲဆိုတဲဟုတ်မဲမဲတဲကိုတဲမဲချစ်တာနာနေไปกินกันมั้ยนะครับคอฟฟี่ไซด์นี่ไม่ได้เนาะคอฟฟี่ไซด์นี่ไม่ได้เหมือนกันอ๋อทําซ่อมอ่ะเนาะคุณยายจริงๆคือว่าจริงๆนะเลยเลยนะเลยนะตัวเปลี่ยนที่ลูกทางเนี่ยคือโบเตยโบเตยโบเตยจ้ะจ้ะจ้ะไม่ได้ก็ว่าล่ะอยู่รอดเนี่ยเอ่อ
နိုင်ခွဲပါပြီနိုင်ခွဲကိုအခုပြီးသေးပါအောင်တဆင်းချမ်းပါသေးရဲ့အဲ့တော့ထပ်ပြီးတော့သွားပါမယ်ဒီနေ့ကတော့နေရပြန်ပါလိမ့်မယ်အဲ့ဒါဆင်းကမွေးရဲမရဲမရှိနာဆက်သွားလိုက်မယ်နော်ဒီကကျွန်တော်သမီးနဲ့မစားရသေးပါဘူး။ညမရောက်နေပါပြီ။ဒါပေမဲ့ကျွန်တော်ဘာမှမစားရသေးဘူး။ကျွန်တော်စိတ်ရင်းနေပါပြီ။နောက်နေ့ခိုင်းနိုင်ပါမလားကျွန်တော်စိတ်ကူမိပါတယ်ကိုကိုကို။ကျွန်တော်ဘိုက်တည်းရဲစားနေပါပြီ။ကျွန်တော်စိတ်ကျနာပါပြီ။မသိတော့ဘူး။ကျွန်တော်ဒီနေ့တော့မပြောတော့ဘူး။ဘိုက်တည်းလဲစားနေပြီ။မမလည်းမတော့နေမှမသိဘူး။ဒီနေ့တော့ရှူတင်နေပြီးသားပါပြီ။ချိန်ရတော့ဆယ်နိုင်ထိုးတော့ဆယ်နိုင်ထိုးတော့မယ်။ဘယ်လိုပြင်မဲနေပြီလို့ပြောပါရစေ။ဒီနာမစားသေးပါဘူးဒီနေ့ကတော့အရှူတီမှာမိုးရင်လည်းအဲနည်းဆိုသွားပြီပေါ့နော်အခုတော့အင်ကန်နေပြီဘိုင်နဲ့စားပြီးအရောက်ရင်တော့နားပါတော့မယ်ဒီနေ့တနေကုန်ရဲ့အေးလှူရှောက်မှုတွေကတော့ဒီနေ့ကတော့ညနေတဲ့အချိန်နည်းနည်းဖြစ်သွားပါတယ်ဘိုင်ဘိုင်